Dell Avenue Initiatives တို့ဆိုင်တစ်ခုမှာကြီးမားတဲ့ပေါက်ကွဲမှုတစ်ခုဖြစ်ပွားပြီးမီးလောင်ကျွမ်းမှုဖြစ်ပွားခဲ့တာကြောင့်သုံးသေဆုံးခဲ့တယ်လို့ Israel ရဲ့တပ်ဖွဲ့ကပြောကြားပါရယ်နိုဝင်ဘာလ28ရက်နေ့နှောင်းပိုင်းလောက်ကဂျက်ဖာမှာရှိတဲ့ကုမာစတိုးဆိုင်မှာဖြစ်ပွားခဲ့တဲ့ပေါက်ကွဲမှုကြောင့်ကလျက်အဆောက်အုံတွေပြိုကျခဲ့ပါတယ်။ဒါပေမဲ့ပေါက်ကွဲမှုဖြစ်ပွားရတဲ့အကြောင်းရင်းကိုမသိရသေးတာကြောင့်စုံစမ်းစစ်ဆေးနေရတယ်လို့ရဲတွေကပြောပါရယ်။အခင်းဖြစ်ပွားရနေရာမှာလူ2ဦးသေဆုံးသွားခဲ့တာဖြစ်ပြီးဒဏ်ရာရတဲ့လူ2ဦးဟာလည်းနောက်ပိုင်းမှာထပ်မံသေဆုံးသွားတာကြောင့်စုစုပေါင်းသေဆုံးသူ3ဦးရှိလာတာဖြစ်ပါရယ်။နောက်ထပ်တရရသူ၄ဦးကိုလည်းဆေးကုသပေးနေရတယ်လို့ဆရာဝန်တွေကပြောပါရယ်။သေဆုံးသွားသူတွေကတော့ဂျက်ဖာမာနေသူတယောက်၊ Israel RM မြို့တိုင်ဘေကအမျိုးသား2ဦးနဲ့အသိပိုက်ခံအနောက်ဘက်ကမ်းကပါလက်စတိုင်း2ဦးတို့ဖြစ်တယ်လို့ရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူကပြောပါရယ်။ပေါက်ကွဲမှုဖြစ်ပွားရတာဟာမတော်တဆကြောင့်လားတမင်သက်သက်လုတာလားဆိုတာကို Israel ရဲတွေကစုံစမ်းစစ်ဆေးနေရလို့သိရပါရယ်။